ဒီနေ့ဆက်လက်တင်ဆက်ပေးခြင်းနဲ့ဆောင်းပါးကတော့မင်းတုံညဗုဒ္ဓတက္ကသိုလ်ရေးသားတဲ့နွေဦးဒေါ်လန်ကြီးကခွာချလိုက်တဲ့မျက်နှာဖုံးများဆိုတဲ့ဆောင်းပါးလေးပဲဖြစ်ပါလေ။မြမပြည်ကဘုံကြီးအများစုရဲ့နှလုံးသားကတော့အံ့ဩစရာပါ။မတရားခံနေရတဲ့ပြည်သူဘက်ကမကြည့်ကြပဲပြည်သူဘက်ကနေစာနာနားလည်ပေးမှုမရှိရဲ။အင်မတန်ရက်ဆက်ရုပ်မာရိုင်းဆိုင်ကြံတန်ကောက်ကျစ်ဆင်းလဲလာတဲ့စစ်မိတ်ဆာဘက်မှာကောင်းကောင်းကြီးပေါင်းပြီးတော့ဇိမ်ခံနေကြတာပါပဲဒါကိုပဲကိုကိုကိုသာသနာပြုခေါင်းစည်းတက်ပြီးအရှက်မဲ့နေနိုင်ကြတာပဲဖြစ်ပါတယ်စစ်မိတ်ဆာတွေဖြတ်စည်းလို့နိုင်ငံရေးစီးပွားရေးကျန်းမာရေးလူမှုရေးတရားရေးစတဲ့အဆဆအယယာပြက်ချင်တိုင်းပြက်နေပြီးဘာတစ်ခုမှရစရာမရှိတော့တဲ့တိုင်းပြည်ဒါကိုပဲကိုနဲ့မဆိုင်ဒါငါတို့ဘုန်းကြီးတွေရဲ့အရေးမဟုတ်ဘူးဆိုပြီးဂျင်းထက်နေကြတဲ့ဘုန်းကြီးတွေကလည်းပေါ်မှပေါ်ပါပဲတကယ်သာ NLD ဆိုရကအခုစစ်မိတ်စာတွေပြည်သူအပေါ်မှာအမှားကျူးလွန်တယ်လို့ကျူးလွန်ကြည့်ပါယနေ့ကိုနဲ့မဆိုင်ဘူးလို့ပြောနေကြတဲ့ဂျင်းဘုန်းကြီးတွေလမ်းမပေါ်မှာသာသနာအလံတလူလူနဲ့တပိတ်မောက်ဆန္ဒပြနေကြမှာမြေကြီးလက်ခတ်မလွဲပါပဲ။ဒါကိုကြည်ချင်းအဖြစ်ဂျင်းဘုံကြီးတွေရဲ့မယိုးဖြောက်မှုကောက်ကျစ်မှုမျက်ဝါးထင်ထင်မြင်တွေ့ကြရမှာပဲဖြစ်ပါလေ။ NLD ဆိုရလက်ထက်မီတာကလေးတက်လာတာတော့တီရကူဘုံကြီးအုပ်စုမဘာသာဘုံကြီးအုပ်စုကဝိုင်းပြီးဖောင်းထုကြပါလေ။ဘာမှအခြေမြစ်မရှိပဲ NLD အစိုးရကိုကလားအားပေးပါတီဖြစ်တယ်။ကလားထောက်ပံ့နာယူတယ်ကလားနိုင်ငံဖြစ်အောင်လုပ်နေကြတယ်သာသနာကိုဖျက်ဆီးနေပါတယ်ဆိုပြီးဝိုင်းဝန်းပြစ်တင်ဖောင်းထုကြပါတယ်နောက်ွယ်ကနေအာနာသိမ့်ပိုက်ဖို့မြောက်ပေးခဲ့ကြတဲ့ဘုံကြီးရုပ်တွေအများကြီးရှိခဲ့ပါတယ်မိစ္ဆာကောင်လူရုပ်မှအကျန်းဖတ်သမားမင်းအောင်လှိုင်အာနာလူယူပြီးတဲ့နောက်နေ့မှာပဲမဘာသာဒုဥက္ကဋ္ဌလုပ်ခဲ့တဲ့တိပိဘုံကြီးဦးတီလခန္ဓာဆိုရင်အခုလူအာနာကိုထိမ့်လိုက်တာကောင်းမွန်ကြောင်းသာသနာပြုတာဖြစ်ကြောင်းတွေကို statement ထုတ်ခါမြောက်ပေးခဲ့တာကိုအားလုံးမြင်တွေ့ကြမှာဖြစ်ပါတယ်အချို့ဘုန်းကြီးရုပ်တွေဆိုရင်လဲအာနာတိမ့်လိုက်တာကိုဝမ်းသာလို့ဆိုပြီးစတုဒိတာကြွေးကြတဲ့ဘုန်းကြီးတွေငြိမ်းချမ်းစွာဆန္ဒပြနေတာကိုရရက်ဆက်ဆက်ပြစ်သက်ခိုင်းတဲ့လူမဆန်တဲ့ဘုန်းကြီးတွေစသဖြင့်ຫນွေဦးဒေါ်လန်ကြီးဟာအာနာနဲ့အမြဲဂုတ်သွေးစုပ်အမြတ်ထုတ်နေကြတဲ့စစ်ဘူရုပ်တွေရောဝန်နှန်းရုပ်တွေရောပေါင်းစားနေကြတဲ့လူရုပ်ဘုံကြီးရုပ်တွေရောအားလုံးရဲ့မျက်နှာဖုံးကိုခွာချပြလိုက်တာပဲဖြစ်ပါလေ။နှွေဦးတော်လန်ကြီးကခွာချလိုက်တဲ့မျက်နှာဖုံးတွေကိုအားလုံးကမြင်အောင်ကြည့်ကြပြီးရဲရဲကြီးစန့်ကျင်တော်လန်ရဲကြမှသာလျှင်တော်လန်ခရီးဟာမုတ်ချအောင်မြင်လိမ့်မှာဖြစ်ကြောင်းကိုအတိပေးရေးသားလိုက်ပါလေ။ရည်တော်ဘုံမုတ်ချအောင်ရမယ်ရုပ်မာရက်ဆက်အကျန်းဖတ်စေအုပ်စုမုတ်ချကြဆုံးရမယ်